ထောက်တည်ရမရလောက်အောင်အကူအညီပါတစ်ခုမှမရှိဘဲနဲ့ဘဝမှာလဲပြိုသွားရတဲ့အခိုက်အတန့်တွေလူတိုင်းကြုံမှုကြမှာပဲဘဝရဲ့အဆိုးဆုံးအချိန်တွေမှာဘလို့စိတ်ကိုထားရမလဲဆိုရင်ကိုယ့်ကိုယ်ကိုအားပေးနေရမယ်ဘလို့မျိုးအားပေးရမလဲဆိုရင်အခုလိုအချိန်မှာငါစိတ်သက်ကိုမအောင်ထားရမယ်ငါစိတ်သက်ကိုပြောညံ့နေလို့မရဘူးငါလဲသွားလို့မရဘူးငါဘဝရဲ့အဆိုးရွားဆုံးအချိန်မှာငါဟာအကောင်းဆုံးရှင်သန်ရမယ်အကောင်းဆုံးဖြစ်အောင်ကြိုးစားရမယ်ဒီလိုအဆိုးရွားဆုံးအချိန်မှာငါရဲ့အတွေ့အကြုံတွေနဲ့ငါရဲ့စိတ်သက်တွေကဘလောက်ထိတန်မာကြောင်းအဆိုးဆုံးအချိန်မှာတော့ငါဟာမတုံမလုံနဲ့တင်းငိမ်စွာဖြတ်သန်းနိုင်ပါတယ်ဆိုပြီးကိုယ့်ကိုယ်အားပေးနေရမယ်လူတိုင်းကအကျိုးနဲ့အကြောင်းဆက်ဆက်နေတဲ့အတွက်ကြောင့်အမြဲတမ်းလန်းဆိုးမနေနိုင်ဘူးနောက်ပြီးအမြဲတမ်းလန်းကောင်းမနေနိုင်ပါဘူးအဆိုးတစ်လက်အကောင်းတစ်လက်သူ့လက်နဲ့သူလူတိုင်းကတက်တန်းကြရမှာဖြစ်ပါတယ်အသိဉာဏ်ပညာကြီးမားတဲ့သူကဘလို့အဆိုးတွေပဲကြုံလာသူကတရားနဲ့ဖြည့်တယ်ဥပမာတရားတွေနာထားတဲ့တရားတက်ခံလေးလည်းရှိထားတဲ့ဆိုရင်တရားအသိရှိတဲ့သူကဖြည့်တာတယ်လောကဓာတ်တရားတွေရဲ့ကောင်းခြင်းဆိုးခြင်းတွေကိုတရားနဲ့ဖြည့်တယ်တရားရှိတဲ့သူကအဆိုးတွေကြုံလာတိုင်းအရင်ကထက်ကုသိုလ်တွေပို့လုပ်ပေးတယ်စိတ်သက်ကိုရန်လဲမသွားအောင်အမြဲတမ်းတည်ဆောက်ထားတယ်ပြိုလဲမသွားအောင်အမြဲတမ်းထိမ့်သိမ့်ထားတယ်ဒါကြောင့်ဘလို့အဆိုးတွေပဲကြုံလာစိတ်သက်မကြပါနဲ့လဲပြိုမသွားပါနဲ့အမြဲတမ်းလဲဆိုးမနေနိုင်တယ်လို့အမြဲတမ်းလဲကောင်းမနေနိုင်ပါဘူးအဆိုးတစ်လက်အကောင်းတစ်လက်တွန်တွဲနေပါတယ်အဆိုးတွေကြုံလာတိုင်းအသိဉာဏ်ပညာကြီးမားလာအောင်တရားများများလေးနာထားပါအသိဉာဏ်ပညာတွေအကြားအမြင်ဘုဒ္ဓတာတွေများစွာကိုမှရှိအောင်လုပ်ထားပါအခုလိုအဆိုးဆုံးအချိန်တွေကြုံနေတဲ့အခါကျမှကိုယ့်ရဲ့အတွေ့အကြုံတွေကိုယ့်ရဲ့အသိဉာဏ်ပညာတွေကိုအသုံးချပြီးတော့အကောင်းဆုံးနိလန့်နဲ့ကြော်ဖြတ်သွားပါအဆိုးတွေကြုံလာတိုင်းမှာကုသိုလ်တွေများများလေးလှုပ်ထားပေးပါဆိုးတဲ့ကံတွေကိုကုသိုလ်ကောင်းမှုလေးနဲ့လဲပြီးတော့အနိုင်ယူလိုက်ပါဓမ္မမိတ်ဆွေများအားလုံးခက်ခဲတွေကကြော်လွှားနိုင်ကြပါစေဘေးဆိုးရန်ဆိုးအန္တရာယ်အမျိုးမျိုးကကင်းစင်ပါပြောပြီးတော့ဘဝမှာအေးချမ်းသောပုဂ္ဂိုလ်အောင်မြင်ကြသောပုဂ္ဂိုလ်များဖြစ်နိုင်ကြပါစေ